မင်္ဂလာပါ Tailwindcss ကိုအသုံးပြုပြီးတော့ရိုးရိုးရှင်းရှင်းဖြစ်တဲ့ web UI ကိုရေးဆွဲရအောင်ပါသူကိုကြတော့ landing page ဆိုပြီးတော့ခေါ်ပါတယ်ဘာလို့ landing page လို့ခေါ်တာလဲဆိုလို့ရှိရင်အချက်လက်တွေအားလုံးကို web စာမျက်နှာကြီးတစ်ခုတည်းမှာပဲစုံလင်အောင်ထည့်ထားလို့ပဲဖြစ်ပါတယ်ကျောင်းသားတို့ project ရေးဆွဲဖို့အတွက်အခုမြင်နေရတဲ့ UI ကို description မှာ link ထည့်ပေးထားပါမယ်ဒီ click ကိုနှိပ်လိုက်တဲ့အခါမှာဆိုလို့ရှိရင် Figma ကိုရောက်ရှိသွားပါမယ်ကျောင်းသားတို့က Figma မှာမြင်နေရတဲ့အခု UI ကိုကြည့်ပြီးတော့ project ရေးဆွဲလို့ရပါတယ်ကျွန်တော်တို့ဒီ Tailwindcss ကိုအသုံးပြုပြီးတော့ project ရေးဆွဲမှာဖြစ်တဲ့အတွက် Tailwindcss ကို install လုပ်ပေးဖို့လိုအပ်ပါတယ်ဆိုတော့ project တည်ဆောက်ဖို့အတွက်လိုအပ်တာလေးကိုတွားပြီးတော့ပြင်ဆင်ရအောင်ပါ project ရေးဆွဲဖို့အတွက် landing ဆိုပြီးတော့ folder တစ် folder ကိုအသက်အနေနဲ့တည်ဆောက်ပေးထားပါတယ်သူ့ရဲ့အထက်ကိုနှိပ်ထည့်လိုက်တယ်ဆိုလို့ရှိရင်တော့ဘာမှရှိမှာတော့မဟုတ်သေးဘူးအဲ့ဒီရဲ့အထက်မှာ dev file ကလေးတွေထည့်ပါမယ်ဆိုတော့ dev file ထည့်ဖို့အတွက် right click new folder ဆိုပြီးတော့တည်ဆောက်ပေးလိုက်ပါမယ်ဒီမှာ access ဆိုပြီးတော့ရေးလိုက်ပါတယ်ဘာလို့ access လို့ရေးလိုက်တာလဲဆိုလို့ရှိရင်သူ့ရဲ့အရှိကောက်ကကြတော့ accessory ဆိုပြီးတော့ခေါ်ပါတယ်အတူကောက်နေတဲ့ကကြတော့ access ပါ accessory ဆိုတာကဆက်ဆက်ပစ္စည်းတွေကိုပြောတာပါဥပမာအနေနဲ့ computer accessory phone accessory အဲ့တော့ဒါဒီကျွန်တော်တို့ဘယ်လိုပြောမလဲ access ပစ္စည်းတွေကိုပြောတာပါ okay access ဆိုပြီးတော့ထည့်လိုက်ပြီးသွားပြီသူ့ရဲ့အထက်မှာဆိုလို့ရှိရင် double file ရှိမှာဖြစ်တဲ့အတွက် img ဆိုပြီးတော့ဒီ folder လေးကိုစောက်ထားပေးလိုက်ပါတယ်အဲ့ဒီ img ရဲ့အထက်မှာဒီ project မှာရှိနေတဲ့ double file လေးတွေကိုဒီထဲကိုလမ်းပြီးတော့ဆွဲထည့်ပေးလိုက်ပါမယ် sorry okay ဆိုလို့ရှိရင်တော့ဒီမှာ double ကလေးတွေရရှိသွားပါပြီတာတာတို့အနေနဲ့အဲ့ဒီ double တွေကိုယူချင်တယ်ဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော် copy တခါတည်းလုပ်ပေးလိုက်ပါမယ်ဒီ file လေးကိုဒီ save file လေးကို down လိုက်ပါเนาะ down လိုက်တဲ့အခါမှာဒီ double ကလေးကတခါတည်းရရှိသွားပါမယ် folder ရဲ့ဒီလိုအပ်တဲ့အချက်လက်တွေကိုစုဆောင်းတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ပြထားတဲ့ပုံစံလေးအတိုင်းပဲတိဆောက်ပေးပါ okay เนาะဟုတ်ပြီဆိုလို့ရှိရင်သူ့ကိုကျွန်တော် VS Code နဲ့လမ်းပြီးတော့ဖွင့်ပါမယ်တော့ဘာလေးကိုဖွင့်ပါလဲဆိုတော့ဒီမှာ asset sorry landing ဆိုပြီးတော့ရှိပါတယ် landing လေးကိုဒီထဲကိုလမ်းပြီးတော့ဆွဲထည့်ပေးလိုက်ပေးပါပြီဒါလေးကိုအကျယ်ပြန်ပြီးတော့ချက်ပါမယ်ဒီနေရာမှာကျွန်တော်တို့အသုံးပြုမှာဒီ npm ကိုအသုံးပြုပြီးတော့ download ချမှာဖြစ်တဲ့အတွက် npm ကို initialize လုပ်ပေးဖို့လိုအပ်ပါတယ်ဆိုတော့ npm rinit -y ဒါဆိုလို့ရှိရင်တော့ package.json ဆိုတဲ့ file လေးတစ် file ရရှိလာပါလိမ့်မယ်သူ့ရဲ့အထက်မှာ file နာမည်ဘာညာတရကာလေးတွေလမ်းပြီးတော့ရေးထားပါမယ် okay Tailwind ကိုတွားပြီးတော့ download ချအောင်ပါ tailwindcss အဲ့တော့ get started လေးကိုနှိပ်လိုက်ပါTailwind CLI လေးကိုပဲ down ပါမယ် okay ဆိုလို့ရှိရင်တော့ဒါလေးကို control C ဒီဘက်မှာ control V enter နောက်တစ်ခုအနေနဲ့က Tailwind ရဲ့ဒီ configuration file ကိုတည်ဆောက်ပေးရပါမယ်ဆိုလို့ရှိရင်တော့ Tailwind CSS ဘာညာတရကinit ဟုတ်ပြီ enter ဆိုပြီးတော့ခေါက်ချပေးလိုက်ပါဒါဆိုလို့ရှိရင်တော့ configuration.js file လေးတစ် file ရရှိလာပါလိမ့်မယ်အဲ့တော့ js file အထဲမှာကျွန်တော် code တချို့ကိုရေးရပါမယ်ဘာလဲဆိုလို့ရှိရင်တော့ဒီက code တွေပါ control C ပြီးရင်ဒီထဲမှာပဲ control V နဲ့လိုက်ပြီးတော့ပေးစာပေးလိုက်ပါဆိုတော့ src အထဲမှာရှိနေတဲ့ file တွေအားလုံးကိုလမ်းပြီးတော့ရယူမှာဖြစ်တဲ့အတွက်ဒီကနေပြီးတော့ src file လေးတစ် file ကိုတိစောက်ပေးလိုက်ပါမယ် okay ဟုတ်ပြီနော်ဆိုတော့ src ဒါဆိုလို့ရှိရင် src ရရှိလာပါပြီအဲ့ဒီ src ထဲမှာ inde instant.html ရှိမယ်ပြီးတော့ဆိုလို့ရှိရင် imput import.css ဆိုပြီးတော့ရှိပါမယ် okay နော်ဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်ပါဒီမှာ src ထဲမှာ import.css ရှိတယ်ဒီထက်ကလိုအပ်တာလေးတွေဒါတွေဖြစ်တဲ့အတွက် control C နဲ့ copy ကိုဒီထဲမှာ control V နဲ့လိုက်ပြီးတော့ပေးချပေးလိုက်ပါနောက်တစ်ချက်အနေနဲ့က Tailwind ကိုကျွန်တော်တို့ကဒီတွားပြီးတော့ဒီ bit လုပ်ပေးရပါမယ်ပေါ့နော်အဲ့ဒီအတွက်ဒီက command ကို click တစ်ချက်နှိပ်သွားလိုက်မယ်ဆိုတော့ဒီအောက်မှာတစ်ခါတည်းလမ်းပြီးတော့ချလို့ရတယ်လို့ကျွန်တော်ကဒီနေရာမှာလမ်းပြီးမချတော့ဘူးအဲ့တော့ package.json ဆိုပြီးတော့ကျွန်တော်တို့က file လေးရှိပါတယ်ပေါ့နော်ဒီထဲမှာ comma လေးကုတ်ပြီးတော့အောက်ကဒီ dev ဆိုပြီးတော့တိစောက်ပေးလိုက်ပါမယ်အဲ့သူမှာဆိုလို့ရှိရင်တော့ခုနကကူးလာတာကို control V နဲ့လဲပြီးတော့ပေးစာပေးလိုက်ပါအရှိမရှိနေတဲ့ mbx ကိုကျွန်တော်လဲပြီးတော့ဖြစ်ပေးလိုက်ပါမယ်ဆိုလို့ရှိရင်ဒါတွေကိုကျွန်တော်တို့ရေးနေကြမလို့ဘူးအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ command ကနေပြီးတော့အခုဒီဖြစ်နေတဲ့ဒီ command ကြီးကိုကျွန်တော်တို့က run တဲ့အခါမှာဆိုလို့ရှိရင်တစ်ခါ project ကို run တဲ့အခါမှာဒါလေးကိုတစ်ခေါက်ကာပြန်ပြီးတော့ပြန် run ပေးနေရတာဖြစ်တဲ့အတွက်ရေးရတာလည်းပဲအများကြီးဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဖြစ်လိုက်တာပါဖြစ်ပြီးသွားတဲ့ရှင်ဒီထဲမှာ dev ဆိုပြီးတော့ tailwind -i ဆိုတာကကျွန်တော်ဒီ import လုပ်တဲ့ file လေးပါ src အထဲမှာ import.css ဆိုတဲ့ဒီ file လေးကိုလမ်းပြီးတော့ချိန်လိုက်တာပါ src ထဲမှာ
ဘာလို့ဒီလိုမျိုးကြီးလိုက်တာလဲဆိုလို့ရှိရင် pancake.json ကနေပြီးတော့ src ကိုလမ်းပြီးတော့ကြီးလိုက်တာ okay src ထဲကို click တစ်ချက်နဲ့ချပေးလိုက်တယ်ဒါဆိုလို့ရှိရင် click နှိပ်တဲ့အခါမှာ file လေးကပွတ်လာတာဖြစ်တဲ့အတွက်အရှိက .select ကလေးဖြစ်ပါတယ်ဒီထက်က src ထဲကိုလမ်းပြီးတော့ဝင်မယ်ပြီးရင် import.css file ကိုလမ်းပြီးတော့ချိန်လိုက်တာနောက်တစ်ခုအနေနဲ့က -o -o ဆိုတာက import ပြန်ပြီးတော့ထွက်သွားတဲ့ဒီ comment လေးပါတူတီအခုမြင်နေရတာက package.json မှာဖြစ်တဲ့အတွက်ဒီမှာ package.json ဆိုပြီးတော့ရောက်ရှိနေပြီဒီကနေပြီးတော့ .slash နဲ့ဒီ .slash နဲ့ဒီ folder ထဲကိုလမ်းပြီးတော့ဝယ်ဖို့အတွက်သူဒီအသက်အနေနဲ့ရှိနေတာပါ .slash က folder ထဲကိုဝယ်ဖို့အတွက်အသက်အနေနဲ့ရှိနေတာပါအဲ့ဒီထဲမှာသူဒီ din ဆိုတဲ့ folder ကိုလမ်းပြီးတော့ရှာတော့မှာဒီမှာ folder ရှိလားဆိုတော့မရှိဘူးမရှိတာဖြစ်တဲ့အတွက်သူ folder ကိုလမ်းပြီးတော့ဆောက်ပေးသွားပါလိမ့်မယ်နောက်တစ်ခုက output.cssဒီ file ကိုလည်းပဲလမ်းပြီးတော့ဆောက်ထားပေးလိုက်ပါမယ်နောက်တော့ data wedge ဆိုပြီးတော့ဒီကျွန်တော်တို့ project ကိုအမြဲတမ်း run နေဖို့ data wedge ကိုထည့်ထားပေးရမှာပဲဖြစ်ပါတယ်ဆိုလိုတာကဒီ import.css မှာဒါကျွန်တော်တို့ကကုတ်တလုံးပြောင်းလိုက်တဲ့အခါမှာဆိုလို့ရှိရင် data wedge ကိုလောက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ project ကိုအခါ run နေစရာမလိုဘဲနဲ့သူ့ဘာသာသူ update ဖြစ်နေပါလိမ့်မယ် okay ဒါဆိုလို့ရှိရင်တော့လိုအပ်တာလေးတွေကိုပြင်ဆင်ပြီးသွားပြီဖြစ်တဲ့အတွက်npm run run dev ဆိုပြီးတော့ရိုက်ချပေးလိုက်ပါဒါဆိုလို့ရှိရင်အောက်မှာဒါလေးတွေကိုလမ်းပြီးတော့ run နေပါလိမ့်မယ်အဲ့တော့ this ဆိုတဲ့ folder ရဲ့အထဲမှာ output.css ဆိုပြီးတော့ file ကရရှိလာပြီဖြစ်တယ်ဒါလေးကိုဒီမှာရှိနေတဲ့ဒီ code ကိုလမ်းပြီးတော့ကူသွားပါလိမ့်မယ် right click copy တော့မကူးချင်ရင်လည်းပဲရပါတယ် index.html လေးကိုဖွင့်လိုက်ပါဒီနေရာမှာ html full color file ဆိုပြီးတော့လောက်ချပေးလိုက်ပါပြီးရင် enter တစ်ကြောင်းဆင်မယ် nik link select ဆိုပြီးတော့ခေါ်လိုက်ပါအဲ့ဒီ select ကနေပြီးတော့ din ဆိုတဲ့ folder ထဲကိုလမ်းပြီးတော့ဝင်မယ်ဒီထဲမှာ output.css ဆိုပြီးတော့ရှိပါတယ်ဒါလေးပါပဲအဲ့တော့ Tailwind ကအလုပ်လုပ်လားမလုပ်လားတစ်ချက်စမ်းပါမယ် hello မမပါဗျာနော်အဲ့တော့css class ဆိုပြီးတော့ကျွန်တော် test3xl နော်ဒါလေးရေးလိုက်တယ်ဟုတ်ပြီပြီးတော့ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ run ပါတော့မယ် run တဲ့အခါမှာဆိုလို့ရှိရင်เนาะ live server လေးနဲ့မှာကျွန်တော်ဆက်ပေးပါမယ် right click open web live server ကလေးတစ်ချက်နေလိုက်ပါဆိုလို့ရှိရင်တော့ဒီဘက်မှာ project ကအလုပ်လုပ်သွားပြီဖြစ်ပါတယ်အဲ့တော့မသေးချာပဲဖြစ်နေမှာဖြစ်တဲ့ color ကလေးပြောင်းကြည့်ပါမယ် tst test piak pack ကိုမှ900ထားလိုက်မယ်ဆိုလို့ရှိရင်တစ်ချက်ပြန်ကြည့်ပါ sorry ကြည့်လိုက်ပါဒါဆိုလို့ရှိရင်တော့အလုပ်လုပ်သွားပါပြီ okay ဆိုတော့ဒီဗီဒီယိုလေးကကျွန်တော်တို့ဒီ project ရေးဖို့အတွက်လိုအပ်တာလေးတွေကိုတခါတည်းပြင်ဆင်လိုက်တာပါဆိုတော့နောက်တဲ့ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ